ဘုရားပတိပန္နဌာနတို့နှင့်ကျွမ်းကျင်လိမ္မာတော်မူတဲ့သရဂေါတုဖြစ်ဖြစ်ပါတယ်။သောသရဂေါကအရတ္တဘုဘောက်ရောက်အောင်ဘယ်ဘုံဘယ်ဘယ်ပရိလအဖြစ်ကြည်ကြံကြုပ်ဘာမြတ်အတ္တတည်းဆိုတဲ့အပိုင်းကိုဘုန်းကြီးတို့မမိလိုက်လို့အတ္တိအကျမသိရှိရသော်လဲ ရောဥညာနိဒရအတိဂုသရောဘုရားယခိုးစားဖို့ဒီဘုန်းကြီးကဒီညတရားဟောရခြင်းဖြစ်ပါတယ်เนาะဒါကြောင့်ဘုန်းကြီးတို့ဒီတရားမှာလဲယရဏသုတ္တမလာရှိတဲ့ယဟန္တာအရှင်မြတ်တို့ရဲ့ဘုံဘုတ်ကိုထုတ်ဖို့ချီးကျူးသစ္စာပြုထားတဲ့ဂါထာတစ်ခုဖြင့်တရားနေတံပြုကြရအောင်เนาะယေတုပယုတ္တမနတ္တတံလေနအနိကမိနောဂောရမသဒ္ဒနာမိ ဣဒံမိသံငရေရတနာပဏိတံဣဒေနသစ္ဆေနသုဟုတိဟောတုယေခိနံသဝအကျင့်ကိလေသာအသောနိယောကြခင်ကိုယန္နာရှင်များကြီးတို့သည်ဘောရမသာနမိဂောရမမြတ်စွာယောဝထိန်လင်းသန္တရာရောမြတ်အတွင်၌ဌာလီနာကြောက်တော်ကြီးပမမြေခိုင်သာသောသော မနန္တသမာတိနှင့်ရှင်သောစိတ်တည်းဖြင့်သုံးပါယုတ္တလွန်စွာကြုတ်ကိုအထုတော်မူကြကုန်သည်ဖြစ်၍နိဂမိနောကိလေသာဟုအဘူခသိမ္မအရှင်ချွေ၍ကိလေသာထွက်မြောက်တော်မူကြလေကုန်၏ဒေခိနံသဝတ္တယန္တပုဂ္ဂိုလ်မြတ်ကြီးတို့သည်အမတန်သုတိပြည့်စုံပေကမ္မတိကျပြည့်စုံရခြင်းမရှိသောအမတ္တဒ္ဒနိဗ္ဗာန်တရားတော်မြတ်သော ဝိဝေရှာအယုံပြုသောအဖြစ်တယောက်တော်မူကြကုန်သည်ဖြစ်၍မုဒ္ဒပစ္စည်းဥစ္စာအနည်းငယ်မြမကုန်ကြရမယ်လတ္တလူယခဏလွယ်ပင်ရတော်မူကြကုန်သည်ဖြစ်၍နိဂုတိဖလသမဘအငိဒ္ဒယတကောနိဂုတိအရတဖလသမဘအငိဒ္ဒယတကောဘုံဓမ္မနသုံးသောခံစားတော်မူကြကုန်လျက်
ปณิปันธมิมิโรยอกิอัมปิยัสยาปิภิเสยระตะโพโตอะติตะภังเวสะโตอาภิเสยโตมุจะลิโกมิภังเกหันตะตังกะโรมะไนอิธัมมิระตะนะอิเมโนมะยะยะระนะอัมภิติกะเวอะจองนิตะเวกุณโณอะปองติลิปณิฏันทุมะโตมุละวะเวอิ เยเดนาติสินาวะสีเมงคลาอิติสสะสะกะจอกปานีนาอะปองญาสวะตัตตะวะโตอะโตมังกันติเตยานาปริตะอะปองตะโรกังโตอะตุหีเมยังกุงกินฉันตะอิญญะจินติหอตุมุขะมะตุยผิดบาสีตะรี ရှိဥစ္စာဘုန်းကြီးသစ္စာတန်ရုပ်စာမျက်နှာ380တုတ်တန်နံပါတ်1965မှာလာရှိတဲ့အာသခရတုတ်တန်လေးကိုဆက်တင်ဟောပေးပါမယ်နော်ဇာနတော်ဟံဘိကဝေပတ္တတော်အာသဝနံခယံဝဒာမိနောအာသနာတော်အပ္ပတ္တတော်ဘိကဝေချက်တယံတို့ สันนันโตติโตตุอัปปัตตโตมิโตตุอาอัตวนังขยันอัตโตติยาโตหิกุญญิงโกอหังกัพพยาติวิฑามิหอจาโตมุวาเวอิอัสสนันโตมติโตตุอัปปัตตโตมะมิโตตุอาอัตวนังขยันอัตโตติยาโตหิกุญญิงโกโนวิฑามิหอจาโตมุวา คนนั้นก็นิสสัมปิเรกาถาลีกะเนาะกิเลสอัตโตนิยอจะกิงกว่าเนี่ยยันน่ะอัญญะยุยะกุมพุกก็ทุบผ่อปี้တော့ชี้จุ๊ดทะเนี่ยกาถาทิสสัมปิทะเนี่ยกาถาဖြစ်ပါတယ်ยันน่ะอัญญะดีดีกิเลสอัตโตนี่สยอจะกิงกว่าต้องเอาไปปุ๋มไปเป็นนี่ละอาภิเจจะจุกก็บ่มีอัตโตတော့มุจะเดโซดะอไปก็อัญญะยุอัญญะดีอัตโตขะตุฏฐังกะพอเปอนิบาตะบาสรุปแล้วเนี่ย သိတဲ့ပုဂ္ဂိုလ်မြင်တဲ့ပုဂ္ဂိုလ်အာသံလျင်အာသောတရားကိလေသာအာသောတရားကြီးရဲ့ကုန်ခန်းခြင်းကိုငါပြဟောတော်မူပါတယ်မသိတဲ့ပုဂ္ဂိုလ်မမြင်တဲ့ပုဂ္ဂိုလ်ကိုကိလေသာအာသောတရားတို့ရဲ့ကုန်ခန်းခြင်းကိုငါပြဟောတော်မူပါဘူးနောက်ထပ်မြတ်စွာဘုရားဆက်ပြီးနည်းနည်းဟောသေးတယ်ကိစ္စမေခွေဇဏ္ဍောပတ္တတော်အာသဝနံခယောဟောတိဘိခွေခြေသယံတို့ ကိစ္စအဘယ်တရားကိုလျင်သဏ္ဍတော်သိတော်သူအပ္ပတ္တတော်မြင်တော်သူအာအာသဝနံအာသောတရားတို့ဤခရောကုန်ခန်းခြင်းသည်ဟောသည့်အင်းရှားဖြစ်ပေါ်၍လောဘာသနီသိတဲ့ပုဂ္ဂိုလ်မြင်တဲ့ပုဂ္ဂိုလ်အာသောတရားတွေကုန်မယ်လို့ငါပြဟောတယ်ဆိုတော့ဘာတွေကိုသိတယ်ဘာတွေကိုမြင်တယ်လို့မေးဖို့မလိုဘူးလားမလိုအပ်လားနော်ဒီချက်ကိုပြောခြင်းကမေကွန်ထုတ်ပြီးတော့နောက်ထပ်ဘယ်လိုပြန်ဖြေတယ်လဲ อิทันทุกขณีภิกขุวิสันนัตโตปัตตะโตอัตวานังขโยโหติอยันทุกขะตมุติโยติสันนัตโตปัตตะโตอัตวานังขโยโหติอยันทุกขะนิโรธโตติสันนัตโตปัตตะโตอัตวานังขโยโหติอยันทุกขะนิโรธกามินีปฏิปทาติสันนัตโตปัตตะโตอัตวานังขโยโหติเอวังโคภิกขุวิสันนัตโตเอวังปัตตะโตอัตวานังขโยโหติ ภิกขุวิชิตยันโตอีนันทุกขันติอีกันทุกขอริยะทิสสะติยะติหุ่ยสันนันโตติโตตุอัปปัตตโตภิโนตุอาอาตวานังอัตโตติยะโตอิขโยกุงคันจินติโหติจิสสะผิดพอ่อยละเวอิอยันทุกขะตมุติโยติอีกันทุกขะภิเจจังตมุติยะอริยะทิสสะติยะติหุ่ยสันนันโตติโตตุอัปปัตตโตภิโนตุอา อาตวนังขิอาตวนังอาตโตติยะโตหิขโยกุงคันจินติโหติทิสสะผิดพอ่อยละเวอิยันทุกขะนิโรธโตติอีกะทุกขะชุญญะนิโรธะอริยะทิสสะเตยะติหุ่ยเวสันนันโตติโตตุอัปปัตตโตภิโนตุอาอาตวนังอาตโตติยะโตหิขโยกุงคันจินติโหติทิสสะผิดพอ่อยละเวอิยันทุกขะนิโรธะกัมมีนิปริปทาติ อีกทุกข์ชุญญานิโรธนิพพานโตยอกจ้องจิตติผิดติเมกะอริยะทิสสะเตยะติหุ่ยเวสันนันโตติโตตุอัปปัตตโตภิโนตุอาอาตวนังอาตโตติยะโตหิขโยคงคันจินติโหติจิสสะผิดพอ่อยละเวอิภิกขุวิชิตยันโต
ဇာနာတောတိတောသူအာအေဝကောဤတော်လျင်ပတ္တတော်မြင်တော်သူအာအတဝနာအတောတရားတို့၏ဘယောကုန်ခန့်ခြင်းသည်ဟောဒီသင်္ချာဖြစ်ပေါ်၍လာပေ၏လူရလိပဲနော်ဤကဒုက္ခအရိယသစ္စာတရားလို့သိတဲ့သူအမြင်တဲ့သူအားဤလင်သာအတောတရားတို့၏ကုန်ခန့်ခြင်းသည်သင်္ချာဖြစ်ပေါ်လာပါれ ဤကဒုက္ခချုပ်ရာနိရောဓအရိယသစ္စာတရားဒီလိုသိတဲ့ပုဂ္ဂိုလ်မြင်တဲ့ပုဂ္ဂိုလ်အားအာသောတရားတို့၏ကုန်ခန့်ခြင်းသည်သင်္ချာဖြစ်ပေါ်လာပါれဤကဒုက္ခချုပ်ရာနိရောဓနိဗ္ဗာန်သို့ရောက်ကြောင်းခြင်းဖြစ်သည့်မဂ္ဂအရိယသစ္စာတရားဒီလိုသိတဲ့ပုဂ္ဂိုလ်မြင်တဲ့ပုဂ္ဂိုလ်အားအာသောတရားတို့၏ကုန်ခန့်ခြင်းသည်သင်္ချာဖြစ်ပေါ်လာပါれယဟန်တို့ ဒီလိုသိတဲ့ပုဂ္ဂိုလ်ဒီလိုမြင်တဲ့ပုဂ္ဂိုလ်အာသာနှင့်အာသောတိလေသာအာသောတရားတို့ရဲ့ကုန်ခန့်ခြင်းသည်သင်္ချာဖြစ်ပေါ်လာပါれဆိုပြီးတော့ဒီလိုမြတ်စွာဘုရားကဟောထားပါれခဏလေးတို့ဉာဏ်တော်ပရိသတ်ဒီမြတ်စွာဘုရားဟောကြတော်မူတဲ့တရားတော်အပေါ်နဲ့ယုံကြည်တဲ့သရဏတရားသင်္ဆေရှိကြရလားရှိပါပါဘုရားအဲ့ဒါကအရေးကြီးပါတယ်နော်မိမိတို့ကကိလေသာအာသောကုန်ခြင်းနဲ့သံသရာဝဆေဒုက္ခကုန
ဒီဖျားရှင်ဟောကြားတော်မူတဲ့တရားအတန်ကျင့်ဖို့တော့မလိုဘူးလားမလိုပါဘူးလို့အပ်တယ်နော်အဲ့တော့ဘုရားကဤကဒုက္ခသစ္စာဤကသမုဒိယသစ္စာဤကနိရောဓသစ္စာဤကနိရောဓနိဗ္ဗာန်တို့ရောက်ကြံပြည့်စုံဖြစ်တဲ့မဂ္ဂသစ္စာဆိုပြီးဒီလိုသစ္စာ၄ပါးကိုသိရဲ့ပုဂ္ဂိုလ်မြင်တဲ့ပုဂ္ဂိုလ်နန္တဖန်သာလင်ကိလေသာအတောတရားတွေကိုခန့်ကျင်နေသင်္ချာဖြစ်ပေါ်လာနိုင်တဲ့ ဒီလိုမသိဘူးမမြင်ဘူးဆိုရင်ကိလေသာအတောတရားတွေကိုခန့်ကျင်ပြီးဘယ်လိုမှသင်္ချာဖြစ်ပေါ်မလာနိုင်ဘူးလို့ဒီလိုပတ်ထားတယ်။ဟောထားလိုက်တဲ့အချိန်ခါကျတော့ဒီနေရာမှာမေးစရာလေးတစ်ခုတော့ပေါ်လာတယ်။ဒုက္ခသစ္စာဆိုတာကဘာလဲ၊သမုဒယသစ္စာဆိုတာကဘာလဲ၊နိရောဓသစ္စာဆိုတာကဘာလဲ၊မဂ္ဂသစ္စာဆိုတာကဘာလဲလို့ဒီလိုတော့မေးစရာရှိတာနော်။ဒီတော့ဒီဒုက္ခသစ္စာဆိုတာကအလုံးကု ဒီမှာလည်းဓမ္မစကြာအသင်အဖွဲ့တွေရှိနေကြပါတယ်နော်ဓမ္မစကြာဒေသနာတော်မှာပဲဘုရားရှင်ကိုယ်တော်တိုင်ကသံခိတ္တိနာပိစုပါရဏေခန္ဓာဒုက္ခအကျဉ်းချုပ်အဖြစ်ပြောမယ်ဆိုရင်ဥပါဒဏ်နဲ့ခန္ဓာ၅ပါးသည်ဒုက္ခသစ္စာတရားဖြစ်တယ်လို့ဒီလိုဟောကြားထားခဲ့ပါတယ်ဒီဥပါဒဏ်နဲ့ခန္ဓာ၅ပါးဆိုတာဘာတွေဆိုတာကိုလည်းဘုရားရှင်ကမဟာသတိပ္ပဏ္ဏသုတ်တန်စတဲ့ထုတ်ထုတ်သုတ
Barane Kanda, Wirinu Barane Kanda, Dinu Barane Kanda, Dukaru Barane Kanda, Winanu Barane Kanda, so be Uba Dane Kanda Nava Kota. Irobu Barane Kanda Suraga, Bango Rubu Barane Kanda, Koso the Lelo, Dilu Mizia. Any Megon Golu Yasinga Kanda Wega, Nayo Balido Kanda, look down for Bibi, Zong Shilling me for Jantamare, fellow hot out there. Youngest hero bandida nagada bisobana isatawa bidawa olarigawa dokumawa inawa binidawa yandure tandigiwa tato ubadandiya yahusati rupupadane kando ade yodhya bisoban yodhya naga yodhya mimi gore isata nandama piponine yodhya amin abba bidama piponine yodhya Olariga kore yoyin jantane yodhya dukuma kore dengwe nunyane yodhya. Hina kore yonyane yodhya, parida kore mohyate yodhya. Dura kore vipore yodhya, tanika kore nika nire yodhya. Pongnaito tasele tamyo. Todese tamyo dhati api dinire yodhya asu poha. Tatawa kilita ato dhya duye. Ayong yuyan tongsa tapo namye dvipala disima suye. Uba Daniya Dana Diridovi Nganga Halo Swellan Sokanziya Pimen Soye. It is a demyodhajya api dini de Uba Dane Kanda Ngabadi. Rubu Badane Kanda Mire lo dilo adija pyaga shetata. Laduba Vrenu Barne Kanda Kode Kansamu Tisat Demyo. Dinyu Barne Kanda Kode Matamu Dinya Tisat Demyo. Vingaru Barne Kanda Gode Sena Uso Nide Siddhi Vingara Diyazu Tisat Demyo.
ဝိညာဉ်ဥပါရณะခန္ဓာခေါ်တဲ့အတိစိတ်ဝိညာဉ်ဥဆောင်နေတဲ့တစ္ဆေတမျိုးသောအတိစိတ်ဘုန်းကြီးတို့နံခန္ဓာက၄ပါးဝေဒနာတင်ညာတိခေါ်တာဝိညာဉ်ခေါ်တဲ့နံခန္ဓာက၄ပါးယုတ်ခန္ဓာကဓမ္မပေါင်းလိုက်တော့ခန္ဓာ၅ပါးအဲ့ဒီခန္ဓာ၅ပါးဒီအတိတ်ခန္ဓာ၅ပါးပိစ္ဆုပန်ခန္ဓာ၅ပါးအနာဂတ်ခန္ဓာ၅ပါးဣဇဒ္ဒခန္ဓာ၅ပါးမိဋ္ဌခန္ဓာ၅ပါး ဩလာရိကခေါ်တဲ့ယုံကြည်တဲ့ခန္ဓာ၅ပါးဒုက္ခမခေါ်တဲ့သင်္ခေနုညာနေတဲ့ခန္ဓာ၅ပါးဒီနခေါ်တဲ့ယုံကြည်တဲ့ခန္ဓာ၅ပါးပဏိတခေါ်တဲ့မုံညက်တဲ့ခန္ဓာ၅ပါးဒုရခေါ်တဲ့ဝိကွာနေတဲ့ခန္ဓာ၅ပါးသန္တိကခေါ်တဲ့နိကနေတဲ့ခန္ဓာ၅ပါးပေါင်းလိုက်တော့တစ္ဆေတမျိုးအဲ့ဒီတစ္ဆေတမျိုးသောအကျင့်အဖြစ်ဒီနေတဲ့ခန္ဓာ၅ပါးသည်အာသောတရားတို့ရဲ့အာယုယူရသော
ဒုက္ခန္တံငဘတိဥပါဒဏ်နဲ့ခန္ဓာမြည်တဲ့အဲ့ဒီဥပါဒဏ်နဲ့ခန္ဓာငဘတိသစ္စာဒေသနာတော်အနိယပါသစ္စာလဲဒုက္ခသစ္စာမြည်တယ်အဲ့ဒီဒုက္ခသစ္စာကိုဣဒံဒုက္ခတိဘေခဝေသန္တာတောပတ္တတောအတဝနံခယောဟောတိဘေခဝေဖြစ်တတ်ရန်တို့ဣဒံဒုက္ခတိဣဇာဒုက္ခအရိယသစ္စာတရားတိဟုရွေ ဇာနတောတိတောတုအပ္ပတတောမြင်တော်သူအာတဝနအာသောတရားတို့ယခုယောကုန်ခံခြင်းသည်ဟောတိသင်္ချာဖြစ်ပေါ်၍လာပေ၏ဟောဘုရားကဤလိုဟောတာဤကဒုက္ခသစ္စာလို့သိတဲ့ပုဂ္ဂိုလ်တန်တံမှာမြင်တဲ့ပုဂ္ဂိုလ်တန်တံမှာသာလေအာဣလေသာအာသောတရားတို့ယခုယောကုန်ခံခြင်းသည်သင်္ချာဖြစ်ပေါ်လာပါれဒီလိုဆိုရင်ဒီဒုက္ခသစ္စာရှင်နေမှာအတိခန္ဓာ၅ပါးလည်းမပါဘူးလားပါနေတယ်အနာဂတ်ခန္ဓာ၅ပါးလည်း ပါနေတယ်ပိစုတ်ဘခန္ဓာ၅ပါးလည်းပါနေတယ်ဣဇာတခန္ဓာ၅ပါးဗိဓာခန္ဓာ၅ပါးလည်းအလုံးပါနေတယ်အဲ့ဒီခန္ဓာ၅ပါးဆိုတဲ့ဒုက္ခသစ္စာတရားကိုသိပါမှမြင်ပါမှကိလေသာအသောတရားတွေကုန်မယ်ဒီချက်ကလေးမှတ်ထားနော်နောက်တစ်ခုထပ်ပြောအောင်မယ်ဘုရားရှင်ဟောကြားတော်မူတဲ့ယုတ်တရားယုတ်တရားတို့ရဲ့သဘောကဘုရားမှာဩလာရိကသုက္ကမ ယုံရင်တန်းတဲ့ယုတ်တရားသုက္ကမခေါ်တဲ့သင်္ကေနုညာနေတဲ့ယုတ်တရားနှမျိုးလုံးကိုရှုဖို့ဘုရားကထည့်ပြီးခေါ်တာဟောလာရိကဆရာကဘုန်းကြီးတို့ရှုလို့လွယ်ကူတဲ့ရှုနေတဲ့ယောဂီပုဂ္ဂိုလ်ရဲ့အသိဉာဏ်နဲ့မှထင်လွယ်မြင်လွယ်နေတဲ့ယုတ်တရားတွေကိုဩလာရိကခေါ်တယ်အဲ့ဒါတွေကဘာတွေလဲဆိုရင်ဘုန်းကြီးနည်းနည်းလေးရေးတွက်ပြမယ်မျက်စိအကျဉ်းခေါ်တဲ့စက္ကုပ္ပတာရ နာကြီးခေါ်တဲ့သောတာပတ္တာရနှခေါင်းအကြီးခေါ်တဲ့ကာဏပတ္တာရလျှာအကြီးခေါ်တဲ့ဇိဝပတ္တာရကိုယ်အကြီးခေါ်တဲ့ကာယပတ္တာရအိပတ္တာရယောဂအနာကိုယူပါယုံအစင်းအယောင်အစင်းသတ္တယုံအတံခန္ဓာယုံအနံရသယုံအယတံဘုဒ္ဓဘာယုံအတွေ့အထိဘုဒ္ဓဘာယုံအတွေ့အထိဆိုတာကတော့ပထဝီဓာတ်ဒိသောဓာတ်ဝါယောဓာတ်အတိတသုံးပါးကိုဆိုလိုပါတယ်အဲ့ဒီအာယုံယုတ်ကခန္ဓာပါ အကြီးတဲ့အကြီးယုတ်ကပတ္တာရယုတ်က၅ပါးဘုံလိုက်တော့32ပါးအဲ့ဒီယုတ်တဲ့ဆက်နှစ်မျိုးကိုဩလာရိကယုတ်လို့ခေါ်တယ်ဉာဏ်ဒီတဲ့စစ်ကြောင့်မျိုးသောယုတ်တွေကတော့ယုတ်27ပါးမှာ12ခုနှုတ်လိုက်ရင်ဉာဏ်ကစစ်ကြောင့်ကိုအဲ့စစ်ကြောင့်မျိုးသောယုတ်တွေကိုအတုခုမှသုံးမိနည်းဉာဏ်ဒီတဲ့ယုတ်တွေလို့ခေါ်တယ်အဲ့ဒီယုတ်တရားဒီစကားသစ္စာဒေသနာတိယပါသစ္စာလဲဒုက္ခသစ္စာ အဲ့ဒီဒုက္ခသစ္စာကိုမသိဘူးဆိုလို့ရှိရင်အာသောတရားတွေကုန်မလားမကုန်ဘူးဒီဒုက္ခသစ္စာကိုသိပါမှမြင်ပါမှခိလေသာအာသောတရားတွေကုန်မယ်လို့ဒီလိုပြောခေါ်တယ်ဒီတော့ဒီယုတ်တရားတို့ရဲ့သဘောကကလတ်ခေါ်တဲ့အမုံလေးတွေအနေနဲ့ဖြစ်ပါတယ်ယုတ်ကလတ်တစ်ခုတစ်ခုမှဓာတ်ခွဲကြည့်လိုက်လို့ရှိရင်အမုံလေးတွေဟာပထဝီဟောတေသောဝါယော အမုံလေးတခုတခုမှာပထဝီဟောတေသောဝါယောအစိမ့်နာရသောဩဇာစသည်ဖြင့်သဘောတရားလေးတွေရှိကုန်ကိုယ်ကိုယ်ဆိုင်ကုသတ်ရှိရပါတယ်ထိုသဘောတရားလေးတွေကတလင်ယုတ်ပရမတရားဖြစ်တဲ့အဲ့ဒီယုတ်ပရမတရားကိုဟုတ်တိုင်းမှန်စွာသိအောင်ယောဂီပုဂ္ဂိုလ်ကရှုပွားရမယ်အဲယောဂီပုဂ္ဂိုလ်လည်းလို့မင်းတော့ကိလေသာအာသောတရားတွေကုန်ခန်းခြင်းနဲ့ယောဂီပုဂ္ဂိုလ်သည်ရှုပွားသုံးသပ်ရမှာဖြစ်တယ် ဒါနဲ့လားဆိုတော့မကတိဘူးဝိရဏတိညာဝိရဏတိညာသင်္ခါရဝိညာဉ်ခေါ်တဲ့နံခန္ဓာ၄ပါးကိုလည်းစနစ်တကျပုံစံမှဆက်လက်ပြီးရှုပါသုံးပါးရမှာဖြစ်ပါတယ်ဒီဒုက္ခသစ္စာကိုသိယုံနဲ့မညာဘုံညာရမလားဆိုတော့မညာသေးဘူးနောက်ကြမြတ်စွာဘုရားကသမုဒိယသစ္စာကိုဆက်ခေါ်ထားတယ်ဘာကိုသမုဒိယသစ္စာခေါ်တယ်လဲဒီဘိညာဘတ်တယ်လို့သစ္စာဝိမင်းပါဠိတော်မှာဘုရားရှင်ကိုယ်တော်တိုင်က
နံပါတ်၄တဏှာကိုလည်းသမုဒ္ဒယာသစ္စာလို့ဟောကြားထားပါတယ်။နံပါတ်၃ကိလေသာတဏှာကိလေသာတို့ဖြင့်တကောအကုသိုလ်တရားအလုံးကိုလည်းသမုဒ္ဒယာသစ္စာလို့ဟောကြားထားပါတယ်။နံပါတ်၄တဏှာကိလေသာအကုသိုလ်တရားအလုံးနှင့်တကောသန္တာဝဂ္ဂိုလ်လည်းပတ်စိတ်တတ်တဲ့အလောဘအဒေါသအမောဟခေါ်တဲ့ကုသလမူလတရားသုံးပါးကိုလည်းသမုဒ္ဒယာသစ္စာလို့ဟောထား။နံပါတ်၅အနေအဖြင့် သန္တာဝဂ္ဂိုလ်လည်းပတ်စိတ်တတ်တဲ့ကုသိုလ်ကအကုသိုလ်ကမှန်တရားကိုသမုဒ္ဒယာသစ္စာလို့ဟောထားပါတယ်။ဘာကြောင့်ဒီလိုဘုရားရှင်ကနီးအမျိုးမျိုးနဲ့ဖွဲ့ကြပြီးဟောနေရတယ်လို့မေးစရာရှိတယ်။တချို့အချို့တရားနာပရိသတ်တွေကခက်ချင်းချင်းခက်တော်တော်အလိုရင်းကိုဟောမှသဘောပေါက်မဲ့ပရိသတ်တွေလည်းရှိတယ်။အဲဒီလိုပရိသတ်တွေအတွက်ငဲ့ညာပြီးတော့ဘုရားရှင်ကဗဒနာနီးအဖြစ်တဏှာကိုလည်းသမုဒ္ဒ
ကုသိုလ်ကအကုသိုလ်ကံတွေကအကျိုးပေးတဲ့အပိုင်းမှာတဏှာအစိုးတအစိတ္တရှိပါမှကံတွေကကုသိုလ်ကံအကုသိုလ်ကံကအကျိုးပေးနိုင်တယ်။တဏှာအစိုးတအစိတ္တခန်းချောက်သွားတော်မူတဲ့ယန္တာအရှင်မြတ်တို့ရဲ့မန္တမဘုသူပြုတော်နေတဲ့ဒါနမုတ်သီလမုတ်ဘာဝနာမုဆိုတဲ့ဒီကောင်းမှုတွေဒီကရိယာပြုကမတ္တတာဖြစ်တဲ့အကျိုးပေးနိုင်တဲ့စွမ်းအားမှုရှိတော်။ တဏှာအစိုးတအစိတ္တဆိုတဲ့အပေါင်းဖော်ကိုမရရှိတဲ့အတွက်ယန္တာရှင်မြတ်တို့ပြည့်စုံပြည့်ထောင်လိုက်တဲ့ဒါနမုတ်သီလမုတ်ဘာဝနာမုအစရှိတဲ့ဒီကောင်းမှုတွေဒီအကျိုးပေးနေတဲ့စွမ်းအားမရှိဘဲကရိယာပြုကမတ္တဆိုတဲ့အမိလောက်ပဲရရှိတော့တယ်။ဒါကြောင့်ဒီတဏှာအစိုးတအစိတ္တရှိခြင်းကဗရဏပြည့်နေတဲ့အတွက်ဗရဏဏီအဖြစ်လဲသုရိယသစ္စာဆိုပြီးတော့တဏှာကိုခေါ်လိုက်တယ်။သို့သော ကုလလူမီလူလောကလူခန္ဓာ၅ပါးကဲ့သို့သောခန္ဓာ၅ပါးရှိတဲ့ဒီတဏှာကြောင့်ဖြစ်ပါသလားဆိုတော့မဟုတ်ပြန်ပါဘူး။တဏှာအဝိဇ္ဇာတဏှာဥပါဒဏ်ကိုအကြောင်းခံပြီးပြုစုမြတ်တော်တဲ့ကုသိုလ်ကံတွေကလာပြီးအကျိုးပေးတာဖြစ်တယ်။ဒီလိုကုသိုလ်ကံတွေကအကျိုးပေးနေတာဖြစ်ခြင်းကြောင့်လည်းဘုရားရှင်ကဒေသနာတော်ကိုမကျွမ်းမကြံစေလို့တဲ့အတွက်ပစ္စမနိမ ကန္တရဘုဂောလေဘသိတ္တေကုသိုလ်ကံအကုသိုလ်ကံမန္တမြကိုသမုဒိယသစ္စာဆိုပြီးဒီလိုဟောကြားတော်မူလိုက်ပါတယ်။နောက်ထပ်အင်ကုသိုလ်ပါဠိတော်အတိကနိဗ္ဗာန်ဒိဋ္ဌာယရဏသုတ်တံကြတော့ဘုရားရှင်ကကတမင်းစဘိခဝေဒုက္ခသမုဒိယအရိယသစ္စာဆိုပြီးတော့ဒုက္ခသမုဒိယအရိယသစ္စာတရားဆိုတော့ဘာလဲဆိုပြီးတော့ဒီလိုမေးခွန်းလေးထုတ်လိုက်တယ်။ထုတ်ပြီးတော့ဘုရားရှင်ကပြန်အပြင်ပေးတယ် ဝိညာဉ်ပစ္စယတင်္ခါရပစ္စယဝိညာဏဝိညာဏပစ္စယနာမရူပနာမရူပပစ္စယတ္တလာယရဏတ္တလာယရဏပစ္စယဖသောဖသပစ္စယဝေနဝေနပစ္စယတဏတဏပစ္စယဥပါဒနာဥပါဒနာပစ္စယဘောဘောပစ္စယသတိဇာတိပစ္စယသရမရဏသောကပိဒေဝဒုက္ခသောမနသောဘာယသံဘုံတိဧဝမေတ္တသတိဝရသဒုက္ခခန္ဓာသတမုဒိယောဟောတိ ဣဒံဝုဇ္ဇတိမိခဝေဒုက္ခသမုဒိယအရိယသစ္စံဒီလိုခေါ်တယ်။ဝိညာဉ်ကြောင့်သင်္ခါရဖြစ်တယ်သင်္ခါရကြောင့်ဝိညာဉ်ဖြစ်တယ်ဝိညာဉ်ကြောင့်နာယောဖြစ်တယ်နာယောကြောင့်သလယနာဖြစ်တယ်သလယနာကြောင့်ဖတ်တာဖြစ်တယ်ဖတ်တာကြောင့်ဝိညာဉ်ဖြစ်တယ်ဝိညာဉ်ကြောင့်တဏှာဖြစ်တယ်တဏှာကြောင့်ဥပါဒံဖြစ်တယ်ဥပါဒံကြောင့်မောဟဖြစ်တယ်မောဟကြောင့်ဇာတိဖြစ်တယ်ဇာတိကြောင့်သရမ
ဒီလိုဒီယောဂုပဲဒုက္ခအဖြစ်ကြောင့်သမုဒိယအရိယသစ္စာတရားကိုခေါ်ဆိုတယ်ဆိုပြီးဒီလိုလဲဟောကြားထားပါတယ်ဒီတော့အဲ့ဒီလိုသမုဒိယသစ္စာတွေရှိနေတော့ဒီလိုဟောကြားတော့မူတဲ့သမုဒိယသစ္စာဒေသနာတော်နည်းအရယောဂီပုဂ္ဂိုလ်ကဒုက္ခအဖြစ်ကြောင့်သမုဒိယအရိယသစ္စာတရားကိုလည်းသိအောင်ကြိုးစားအထောက်အပံ့ဖြစ်တယ်ဝိဇ္ဇာကြောင့်ငဃရဖြစ်ဘောဒ္ဓဂါရကြောင့်ဝိညာဉ်ဖြစ်ဘောစတ
ဒီကောသမာဓိဉာဏ်ပညာဖြင့်ကိုယ်တိုင်မြတ်ဖို့ထွန်းဖို့သိမြင်အောင်ကြိုးစားအပ်တော်မှာဖြစ်တယ်။ဆရာအမျိုးနဲ့ပဇာတိဟောပြီးအလွန်ကြီးလွန်အစွန်းကြီးဆွေးပြီးထိုင်နေနေရမယ်လုပ်ငန်းခွင့်မျိုးတော့မဟုတ်ပါဘူးเนาะ။အားကြောင့်လေဝိဇ္ဇာဆိုတဲ့အမိချင်းတူတော်လဲတတ်တော်တွေမှာတူးနေတူဝိဇ္ဇာချင်းမတူကြဘူး။ သင်္ခါရဆိုတဲ့အမိချင်းတူတော်လဲတတ်တော်တွေမှာတူးနေတူဥပ္ပုစုပြုထုံထားတဲ့သင်္ခါရချင်းကြီးမတူးကြပါဘူး။ပုံစံလေးတစ်ခုပြောမယ်။
ဘုလိုကောင်းမှုကိုတော့တခုပြုကြပြီတရားနာနေကြပြီဆိုကြပါစို့တရားနာရင်ဖြစ်လဲမိမိတို့သွားအားကြီးတော့ဒါနမှုတွေပြုကြတယ်ဆိုကြစို့ဒီဒါနမှုကိုပြုတဲ့အပိုင်းမှာပုဂ္ဂိုလ်တချို့ကအမျိုးသမီးဖြစ်ဖို့ဆိုတဲ့ဥဒိကျင့်နဲ့ပြုကြလဲရှိတချို့ကအမျိုးသားဖြစ်ဖို့ဆိုတဲ့ဥဒိကျင့်နဲ့ကောင်းမှုကိုတော့ပြုနေတာလဲရှိတချို့ကြတော့လူမြင်လူလောကကိုကြီးငွေ ငင်းငယ်ရုံမုန်းတဲ့အတွက်နတ်ပြည်နတ်လောကကိုဤမှန်ပြီးကောင်းမှုကိုတော့ပြုနေကြလဲရှိကောင်းရှိနိုင်ပါတယ်နော်ဒါကြောင့်သတ္တဝါတွေကောင်းမှုကိုတော့ပြုတယ်တူညီတော်လဲဥဒိကျင့်ချင်းတွေတူညီကြလားမတူဘူးဒါကိုဝိဇ္ဇာတနာဥပါဒဏ်ချင်းမတူဘူးလို့ပြောလို့ရပါကောင်းမှုကိုတော့ကံကြီးတူတော်လဲဝိဇ္ဇာတနာဥပါဒဏ်ချင်းကမတူပြန်ဘူးတခါတခါကံဒီကိုလမ်းကြည့်လိုက်တော့လဲတချို့ကတချို့ကဒါနပြုတယ်တချို့
ဒါနမှာလည်းတချို့ကဆွမ်းလူတဲ့ကံကအကျိုးပေးနေတာလည်းရှိမယ်တချို့ကတန်ခမ်းလူရတဲ့ကံကအကျိုးပေးနေတာလည်းရှိတချို့သီလကံကအကျိုးပေးနေတာလည်းရှိမယ်တချို့ဘာဝနာကံကအကျိုးပေးနေတာလည်းရှိဘာဝနာကံမှာလည်းတချို့ကမေတ္တာဘာဝနာကံကအကျိုးပေးတာတွေလည်းရှိဥပမာဘုန်းကြီးတို့ဘုရားအလုံးတော်ကြည့်ပါဘုရားအလုံးတော်ဟာလင်းနေခြင်းတဲ့ကမ္ဘာတသိန်းသို့မဟုတ်လင်းနေခြင်းတဲ့ကမ္ဘာတသိန်းမကပါရမီတော်တွေ
ဒီနေ့ကျွန်တော်တို့ကဘုရားရှင်ရဲ့နောက်ဆုံးဘုရားတိတ္တရမင်းသားဘောမှာမေတော်ဝန်တိုင်မှာသက်ဆိုင်စံနေတန်ဒီယူတဲ့အချိန်ခါမှာထိုဖြစ်ခြင်းရဲ့မာရိကန်ဒီတဲ့ကဘေကံကအကျိုးပေးပါတယ်လို့ဒီလိုမေးလိုက်တဲ့မေကွန်းကိုအထပ်တန်လေးနဲ့အထက်ကရန်ကဖြေချထားပါတယ်မေတ္တာဘုရားဘာကမတိပရာမေတ္တာဇာရဲ့ရှင်ပိုင်းမှာဖြစ်ခြင်းထားအပ်တဲ့ ဥပ္ပဇာရတမတိဇောလို့ခေါ်ဆိုအပ်တဲ့ကုသိုလ်ကံဒီကဖခင်အလုံးတော်ရဲ့ပရိသန္တေခန္ဓာ၅ပါးကိုဖြစ်ပေါ်စေပါれဆိုပြီးတော့ဒီလိုရှင်းထားတယ်ဘုရားအလုံးဒါနမှုတွေပြုခဲ့တာလဲတဘုံကြီးသီလတွေစောင့်ကြည့်ခဲ့တာလဲတဘုံကြီးဘာဝနာတွေပွားခဲ့တာလဲတဘုံကြီးပဲဒါပြင်လည်းအဲ့ဒီကောင်းမှုကုသိုလ်ကံအားလုံးထဲမှာအားလုံးကမြင်ယူလာပြီးအကျိုးပေးတာမဟုတ်ဘူးဒီကံဒီတဲ့ကံတစ်ခုကနေ
ဇံကအကျိုးပေးတော့မဟုတ်ဘူးဇံတို့ရဲ့သဘောကလူမြင်နဲ့ဒီမှာအကျိုးပေးနိုင်တဲ့ဆိုအာမရှိဘူးဒီမှာပြီးကောတဲ့အကျိုးပေးနိုင်တဲ့ဆိုအာရှိဘူးဒီမှာဘုရားလုံးတော်ကသိတ္တရမင်းသားဘောမှာလူမြင်မှာပရိသန္တေကြီးနေတဲ့အခြင်းအခါမှာခန္ဓာ၅ပါးရရှိတဲ့အခါဒီခန္ဓာ၅ပါးကလူမြင်ကျလောကမှာရရှိတဲ့ခန္ဓာ၅ပါးဖြစ်အဲ့ဒီခန္ဓာ၅ပါးကိုဖြစ်ပေါ်နေတဲ့ကံမှာ မေတ္တာဇံရဲ့ရှင်နာမကန်နေတဲ့အလွန်အကောင်းနေတဲ့ကံမှာဥပ္ပဇ္ဇရသမာဓိသောလို့ခေါ်ဆိုအပ်တဲ့ကံမောဇ္ဇရကုသိုလ်ကံတည်ဖြစ်ပါတယ်ထိုကံတည်ကလည်းဘုရားအလုံးတော်ရဲ့ပရိသန္တေခန္ဓာ၅ပါးကိုဖြစ်ပေါ်စေပါတယ်ဆိုပြီးတော့ဒီလိုရှင်းထားတယ်အဲ့ဒီပုံစံအတိုင်းပဲယောဂီပုဂ္ဂိုလ်တွေမှာတဝိဇ္ဇတနာဥပါဒဏ်ရှင်ရပြီ เวลุกุตุกันนี่ถิรองแก่เลยสุรังโกตัมมาทิฏฐิญัมปัญญาภิกขุรังเมตต์บ่ทวนพ่อติมิอองโยคีปุคคกะจิ่นหามาผิดเอริลงไม่จิ่นแก่เย็นดอกอัตตอญาณนี่กุมละกุมไหนมุได้จองแก่เช่นกะอะยันทุกขะสมุทิยอติภิกขุเวสานันตอปัตตะตออัตวานังขโยหอติภิกขุเวจิตตะยันดอกอะยันทุกขะสมุทิยอติอีกะทุกขะเพียงจองสมุทิยะอริยะนิสสันติยาติผู้ ဇန္တံတောတိသောသူအပ္ပတ္တတောမြင်သောသူအာသဝနအာသောတရားတို့ယခုယောကုန်ခန့်ခြင်းသည်ဟောတိခြင်းချဖြစ်ပေါ်၍လာပေ၏ဒီလိုဟောထားပါတယ်နော်ဒီလိုဒီသစ္စာ၄ပါးထဲမှာဒီဒုက္ခသစ္စာနဲ့သမုဒယသစ္စာတရားနှစ်ပါးကဝိတ္တသစ္စာလို့ခေါ်ပါတယ်သန္တရာဝုဂ္ဂိုလ်လက်ပတ်နေတဲ့သစ္စာတွေအဲ့ဒီဝိတ္တသစ္စာတရားနှစ်ပါးဒီဝိပဿနာဘာဝနာကမ္မဋ္ဌာန်းစီးပြမဲ့သူတော်ကောင်းအတွက်ဘာဖြစ်လ
ထိုတစ္ဆာလေးပါအနက်ကဝိဒ္ဓတစ္ဆာခေါ်တဲ့ဒုက္ခတစ္ဆာသမုဒယတစ္ဆာတရားနှစ်ပါးတွေဝိပဿနာဘာဝနာကမ္မဋ္ဌာန်းစီးပြန်ပွားများအထောက်ရမယ်အရှုခံအာယုန်နေဖြစ်တယ်။နိရောဓတစ္ဆာမဂ္ဂတစ္ဆာခေါ်တဲ့ဒီတစ္ဆာတရားနှစ်ပါးကဝိဝဒတစ္ဆာဖြစ်တယ်။ဝိဝဒတစ္ဆာတရားနှစ်ပါးကိုဝိပဿနာဘာဝနာကမ္မဋ္ဌာန်းဖြင့်မစီးပြန်ရပါဘူးဆိုပြီးတော့သံမောဟဝိနောဒဏီအထ
တယ်နော်ဒီတော့ဝိပဿနာဘာဝနာရှုခြင်းတဲ့ပုဂ္ဂိုလ်က
ရှင်ဥစွာဒီဒုက္ခသစ္စာနဲ့သမုဒယသစ္စာကိုသိအောင်ကြိုးစားအထောက်ရမယ်ဆိုတဲ့ဒီအချက်ကိုမမေ့ပါနဲ့နော်မိမိတို့ကကိလေသာအသောသုံးခန်းရှင်တဲ့ယဟနာဖြစ်ခြင်းနဲ့ဆိုရင်ယဟနာဖြစ်ကြောင်းနိလောကိုစနစ်တကျလိုက်နာပြုခြင်းဖို့တော့မလိုဘူးလားလိုအပ်ပါတယ်တစ်ချက်နိရောဓသစ္စာအကြောင်းလေးနည်းနည်းဆက်ပြောမယ်နိရောဓသစ္စာမှာလောကီဝိပါဒဉာဏ်ဖြင့်ထိုးထွင်းသိအပ်တဲ့နိရောဓသစ္စာ
ဒီနေ့အတ္တနိရောဓသစ္စာလည်းရှိပါတယ်။လောကီဝိပါဒဉာဏ်ဖြင့်မြတ်မောပြုတ်အပ်တဲ့နိရောဓသစ္စာကဘာတွေလဲလို့ဒီလိုတော့မေးစရာရှိတယ်။ဒီဘိုင်းကတော့ဘုန်းကြီးတို့မဟာသတိပဋ္ဌာန်သုတ်တန်ကိုရဘူးတဲ့ပုဂ္ဂိုလ်လေးကျင့်တဲ့ဘူးတဲ့ပုဂ္ဂိုလ်ဆိုရင်တော့အထိုက်ရောက်သဘောပေါက်ပါတယ်နော်။ဘုရားရှင်ကတတိပဋ္ဌာန်တည်းတတိပဋ္ဌာန်တိုင်းမှာ ဣတိဣဇ္ဇဒံဝံကာယေကာယံဓုပ္ပတိဝိဟရတိဗိဓဝံကာယေကာယံဓုပ္ပတိဝိဟရတိဣဇ္ဇဒဗိဓဝံကာယေကာယံဓုပ္ပတိဝိဟရတိစသည်ဖြင့်ဣဇ္ဇဒမာနရူပကာယနမကာယဒီကိုသိအောင်ရှုပသုံးသဖို့ဗိဓမာနရူပကာယနမကာယခေါ်တဲ့ယုတ်တရားအပေါင်းနန္တရားအပေါင်းနေကိုသိအောင်ရှုပသုံးသဖို့ရာတတိပဋ္ဌာန်တိုင်းမှာဘုရားရှင်ကဟောကြားထားပါတယ်။ ဣဇ္ဇဒဗိဒ္ဓဓမ္မလုံးမှာယုတ်တရားအပေါင်းနန္တရားအပေါင်းတွေကိုသိပြီးတဲ့အခါသူယောဂီပုဂ္ဂိုလ်ကရှေ့တစဉ်တက်ပြီးလက်တရားမဲ့တတိပဋ္ဌာန်ကျင့်စဉ်ကိုဘယ်ရှင်ကတတိပဋ္ဌာန်ဒေသနာတော်မှာပဲလို့ဟောလဲသမုဒိယဓမ္မနုပါတိဝါကာယသမေဝိဟရတိဝယဓမ္မနုပါတိဝါကာယသမေဝိဟရတိသမုဒိယဝယဓမ္မနုပါတိဝါကာယသမေဝိဟရတိ သမုဒိယဓမ္မနုပါတိဝါကာယသမေကာယသမေရူပကာယနာမကာယ၌သမုဒိယဓမ္မနုပါတိဝါဖြစ်ကြောင်းသဘောနှင့်ဖြစ်ခြင်းသဘောကိုအပ္ပမထထဆုလေးရှိသည့်ဖြစ်၍အမူလေးဝိဟရတိနေလေ၏ကာယသမေကာယ၌ဝရူပကာယနာမကာယ၌ဝယဓမ္မနုပါတိဝါချုပ်ကြောင်းသဘောနှင့်ချုပ်ခြင်းသဘောကိုအပ္ပမထထဆုလေးရှိသည့်ဖြစ်၍အမူလေးဝိဟရတိနေလေ၏ ကာယသမိကာယနေဝရူပကာယနာမကာယနေသမုဒိယဝေယဓမ္မနုပါတိဝါဖြစ်ကြောင်းသဘောနှင့်ဖြစ်ခြင်းသဘောချုပ်ကြောင်းသဘောနှင့်ချုပ်ခြင်းသဘောကိုအဖမန်ထက်ထဆုလေးရှိသည့်ဖြစ်ပေမူလီဝိဟရတိနေလေ၏ဒီဘိုင်းကတော့ဘုန်းကြီးတို့ဉာဏ်စဉ်ဤရပြောရင်အကြောင်းတရားဒီကိုသိသိတတ်တဲ့ပြည့်စုံပရိက္ခဉာဏ် အကြောင်းတရားဤကတော့ဒုက္ခသစ္စာသမုဒိယသစ္စာအမိယနေတဲ့သင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာဤသုံးတည်းပြီးရှုပသုံးသနေတဲ့သမထနာဉာဏ်နဲ့ဥရိယပြအညာဒီဉာဏ်သုံးပါးကိုတပေါင်းဤစုပေါင်းပြီးတော့ဘုရားရှင်ကဟောကြားတော်မူခြင်းဖြစ်ပါတယ်ပရိသမိရမက်ကပါဠိတော်ကြီးမှာကတော့ဥရိယပြအညာအကျေရှုပေါင်းဤအပိုင်မှာဒီအချက်ကိုဖြည့်သွင်းပြီးဟောကြားတော်မူခဲ့ပါတယ်ဤတော့ဆိုလိုတာက ဝိပဿနာကျုတဲ့အမိမှာအကြောင်းတရားတွေသင်ရှားဖြစ်ခြင်းကြောင့်အကျိုးတရားတွေချုပ်ငင်းခြင်းကြောင့်အကျိုးတရားတွေချုပ်ငင်းပုံကိုလည်းယောဂီပုဂ္ဂိုလ်ကမြင်အောင်ရှုအောင်မှာဖြစ်တယ်။အဲဒီလိုရှုရမယ့်ရှုခဲ့ကဥရိယပြဉာဏ်ပိုင်းမှာပရိသမိရမက်ကပါဠိတော်ကြီးကဖော်ပြထားပါတယ်။ဒုံပရိသမိရမက်ကပါဠိတော်ကြီးကိုကိုးကားပြီးတော့ဝိသတိမဲ့အတ္တကရကလည်းဥရိယပြဉာဏ်ပိုင်းမှာဥရိယပြဉာဏ်အကျေ
အတိတ်ကမြေဆုံမြေထောင်ခဲ့တဲ့ခန္ဓာကအဝိဇ္ဇာတဏှာဥပါဒံသက္ခာရကံဆိုတဲ့ဒီအကြောင်းတရားငါးခုကြောင့်ဒီပြုဆုံးဘာမှာခန္ဓာငါးပါးအကျိုးတရားတွေတရားဖြစ်ပုံကိုလည်းယောဂီကမြင်အောင်ရှုရအဲ့ဒီခန္ဓာငါးပါးတို့ရဲ့ဖြစ်မှုသဘောဥပါဒ်သဘောကိုလည်းမြင်အောင်ရှုရနောက်တစ်ချက်အတိတ်ကမြေဆုံမြေထောင်ခဲ့တဲ့ဝိဇ္ဇာတဏှာဥပါဒံသက္ခာရကံဆိုတဲ့အကြောင်းတရားတွေကအကျွေးအကြံ
အကျိုးခဏငါဘာလို့ရပြည့်ချင်းသဘောကိုလည်းမြင်အောင်ရှုရမယ်အကျိုးခဏငါဘာလို့ရပြည့်ချင်းသဘောကိုလည်းမြင်အောင်ရှုရမယ်လို့ဒီလိုရှင်းထားတယ်ဒီတော့ဝိသုဒနာဥပဒ်တခါတော့ကံဆိုတဲ့အကြောင်းတရားတွေဒီဘယ်ခါမှကုန်ခန့်သွားမလဲဒီပိုင်းမှာဒါကဝိသုဒနာဥပဒ်တခါတော့ကံဆိုတဲ့အကြောင်းတရားတွေဒီဘယ်ခါမှကုန်ခန့်သွားမလဲဒီပိုင်းမှာဒါကဝိသုဒနာဥပဒ်တခါတော့ကံဆိုတဲ့အကြောင်းတရားတွေဒီဘ
ဖြစ်မယ်အရတ္တမေအရတ္တမုံစိတ်လို့ယဟန္တာဖြစ်မယ်ဆိုရင်
Rada Menyanga Aginada Nidan Nibani Boso Lange Akama. We that in our Uber dance or that Gilita, a soda as it that they go a drummer with that billet party. We that in our Uber dance or that Gilita, they go a drinker machine, Gosin or Rada Mega, better like it. And they got to don't get it, Ganigo, Bishop Bowman, not that seller be to don't need it, Ganigo. ကံအယံမတိတော့ဘူးအကျိုးပေးခြင်းနေစွန့်နေကုန်ခန်းသွားတယ်ဝိသရဏဥပါဒံဆိုတဲ့ကိလေသာအစောတအစိတ္တရှိမှအကျိုးပေးခြင်းကစွန့်နေတယ်ကံဒီတိကိလေသာအစောတအစိတ္တအပေါင်းဖို့ကိုမရရှိတဲ့အတွက်အကျိုးပေးခြင်းနေစွန့်နေကုန်ခန်းသွားတယ်ကုန်ခန်းသွားတဲ့အတွက်အရဒမေစိတ်တဲ့အချိန်ကမှဝိသရဏဥပါဒံတင်္ခါရကံဒီတိအကျဉ်းကြံမရှိကုန်စင်အောင်ချုပ်ငင်းသွားတယ်လို့ဒီလိုဆုံးဖြတ်ထားတယ်အဲဒီလိုဆု
ဥရိယမြတ်ဉာဏ်ပိုင်းမှာကသူ့ရဲ့သန္တာမှာကိလေသာအတော်တွေကအကျွင်းအကြံမရှိကိုယ်စီအောင်ချုပ်ဘူးလားမချုပ်သေးဘူးเนาะဘယ်ခါကျမှကိလေသာအတော်တွေကချုပ်မလဲအရဒမယရတဲ့အချိန်ခါကျမှချုပ်မိမိကလည်းဥရိယမြတ်ဉာဏ်ပိုင်းမှာပဲရှိသေးတယ်ဘုဒ္ဓဆင်းအစစ်မှာပဲရှိနေသေးတယ်အရဒမကလည်းမရသေးဘူးမရသေးတော့အရဒမရမယ်အချိန်ဒီနော်အနာဂတ်လို့မပြောနိုင်ဘူးလားပြောနိုင်နေတယ် အဲ့ဒီအနာဂတ်ဒီဘဝမှာအရတ္တမအရတ္တဘောရရှိမဲ့သူတော်ကောင်းအတွက်ဒီဘဝအနာဂတ်ကိုပြောနိုင်တယ်။နောင်ဘဝတစ်ခုတစ်ခုနောင်အနာဂတ်ဘဝတစ်ခုတစ်ခုမှာအရတ္တမအရတ္တဘောရမဲ့သူတော်ကောင်းအတွက်ကတော့နောင်လာမဲ့ဘဝတစ်ခုခုလို့ခေါ်ဆိုအပ်တဲ့အနာဂတ်ဖြစ်ပါတယ်နော်။အဲ့ဒီအနာဂတ်အချိန်ခံကာလအရတ္တမဆိုင်တဲ့အချိန်ခံမှာအဝိဇ္ဇာတနာဥပါဒံသင်္ခါရကံအဝိဇ္ဇာတနာဥပါ
ကိုယ်ခန့်ပြီးအကျွင့်ကြံမရှိချုပ်သွားတယ်ဒီလိုဝိသရဏဥပါဒံတက္ကရကံကြီးကနောက်တစ်ဖက်မဖြစ်တော့ချုပ်ချင်းလို့ခေါ်ဆိုအပ်တဲ့အနုပါဒနိရောဓသဘောအကျွင့်အကြံမရှိကိုယ်စီအောင်ချုပ်ချင်းလို့ခေါ်ဆိုအပ်တဲ့အတ္တဝိရကသဘောအဲ့ဒီလိုအနုပါဒနိရောဓသဘောအတ္တဝိရကနိရောဓသဘောအဖြစ်ချုပ်ငြိမ်းသွားခြင်းကြောင့်ဗရဏိဗာလစုတိရဲ့နောက်ဆုံးနဲ့အကျိုးပေးဖို့ညာအခါအခွင့် ရှိကောင်းရှိနိုင်တဲ့ခန္ဓာငါးပါးတို့လေကိလေသာအစောတအစိတ္တတွေခန်းချုပ်သွားတဲ့အတွက်ကံဒီကလည်းအကျိုးမပေးနိုင်တော့နောက်ထပ်တဖန်ဘာမှခန္ဓာငါးပါးတို့ဖြစ်ခွင့်မရှိဘဲနဲ့ချုပ်ပါတယ်ဗရိနိဗ္ဗာန်စွတိကိုနောက်ဆုံးထပ်ပြီးတော့ခန္ဓာငါးပါးတို့အကျဉ်းကြံမရှိကိုယ်စီအောင်ချုပ်တဲ့ဒါကအတ္တိတဝိရကအနိရောဓနောက်ထပ်တဖန်ဘယ်တော့မှမဖြစ်တော့ချုပ်ချင်းဖြစ်ချုပ်သွားတယ်ဒါကအန
ဒီကနေ့မှာလည်းမမြင်သေးဘူးမမြင်သေးတော့အဲ့ဒီချုပ်ငင်းမှုကိုလည်းမြင်အောင်ဥရိယမြတ်ညာဘိမှာရှုရမယ်ဆိုတော့အဲ့ဒီချုပ်ငင်းမှုဟာဒိသာဒိသနာရောနိယဗန္ဒိသလည်းလို့မေးစရာဖြစ်အဲ့ဒီအဘိမှာဝိသုရိမေအထက်ကရကဆင်းထားပါတယ်တာကလောကီဝိပဿနာဉာဏ်ဖြင့်ထိုးထွင်းသိမြင်အပ်တဲ့ဏိရောဓသစ္စာဖြစ်တယ်ဘာတွေလဲ ဝိဇ္ဇာရဏဥပါဒတေကရကံတို့ရဲ့နောက်တတ်တဖန်ဘေရောမှာမဖြစ်သောချုပ်ခြင်းဖြင့်ချုပ်ခြင်းမှုခန္ဓာငါးပါးတို့ရဲ့နောက်တတ်တဖန်ဘေရောမှာမဖြစ်သောချုပ်ခြင်းဖြင့်ချုပ်ခြင်းမှုအဲ့ချုပ်ခြင်းမှုနှစ်ခုကိုလှမ်းပြီးရှုမြင်နေတဲ့ဥဒိယမယဥပါဒနာဉာဏ်ဆိုတာရှိတယ်အဲ့ဒီဥဒိယမယဥပါဒနာဉာဏ်ဖြင့်လှမ်းပြီးမျှော်ပြီးရှုလို့ရတဲ့ဒီနိရောဓကိုတော့ လောကီဝိပဿနာဉာဏ်ဖြင့်ထိုးထွင်းသိမြင်အပ်တဲ့နိရောဓသစ္စာဆိုပြီးဥဒိယအထက်ကရဒုတိယအတွင်ဒုတိယအတွင်ဥဒိယမယဉာဏ်ပိုင်းဘင်္ဂဉာဏ်ပိုင်းဒီမှာတိရိစ္ဆာန်ဆုံးဖြတ်ထားပါတယ်နော်အဲ့ဒီနိရောဓသစ္စာကိုလည်းယောဂီပုဂ္ဂိုလ်ကသိအောင်ရှင်းအောင်နောက်တစ်ခုဒီဒုက္ခသစ္စာဒုတိယသစ္စာအမြင်ရနေတဲ့သင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်တင်ပြီးအဲ့ဒ
ကိုယ်ကြီးရှင်းရှင်းလင်းလင်းကြီးသိနေတဲ့ထောဝိပဿနာညာကဒီငါအဖြစ်ကြည့်နေတာတွေကိုပသက်ပေးပါတယ်အဲဒီကိုကြည့်နေတာတွေကိုပသက်ပေးလိုက်တဲ့အချိန်ခါမှာထောဝိပဿနာညာနဲ့ရှင်တွဲနေတဲ့သမာဓိတိသမာသင်္ကပ္ပသမဝါယမသမာဓိတိသမာဓမ္မတိခေါ်တဲ့ဒီလောကီမဂ်ခင်တရားကိုဒီကိုတော့လောကီမဂ်ကသစ္စာဆိုပြီးဒီလိုသတ်မှတ်ထား
Logi mega nizago, Pamia adonated to the Rogonga. We but number Pamia, he might Jordan be Saudi added. Nama was a Namagamada, Saudi, you don't need it. Nama was a Namagamada, Nama as you are for a Nila Megan, don't mind the bonnet of Megan Shiva, Taga, Logi mega nizza. Not a Logurna, Nirona, this and a Logurna mega nizza, so I see it. Logo Nanirada is as Raga, so we but Nanyani Oyeja on Josa like a car. We but Nanyani and sent it that one, not so Dingarubaka Nayaki. Dingarubaka Nayaka, Dingama Mimi. Jane is the Dingaradia and the Kubu were kissing, Dingaradia and Yazu were kissing. Nisa Lekanatomo, Doga Lekanatomo, Nada Lekana, Lekana, Doga and Dega. Mimi Nijaja Lekanago, Uza, baby, the Weaver, the Bavana Gamatango, Senior Lady, a car, Weaver, Nanjanga, Yinja, love you, so you. To Yinja, Lada, Weaver, Nanya, do you, and so on. Aria Menya, Punya, Bolama, to Aria Menya, Punya, Nigga, Adinada, Nida, Nibango, Zambi, I owe you my Kibar. To Aria Menya, Punya, do you, I owe Jedi, Adinada, Nida, Nibanga, Niroda, this idea of Kibar. Niroda is a girl, Logurna, Niroda, this I'm chitted, so be something a DJ, the Lone Sunkia Tabar. Tori, Logurna, Niroda, this I'm chitted. Aria Menyan is in twenty, Nama Didi, Esa, Nama Domari, Azonji, Megan, Diego, Shimbakar, Logurna, Mega, this I'm Chipane, Pomlido, this I'm Panabale, Liva. Ari Loga, this I'm Muria, this I'm Niroda, this I'm Mega, this I'm Correct, this is a Liva go. Mama did Yambian, Yambian Yavi, whole time Mansa, Diva, Mimba, Makirita, Adonia, Gome, Madibu, Mamimu, Zoloja, Gilita, Adonia, Magomba, look, Miss of Yaga, Hoja, Nibare, no? You know, Diana brings a day, a game, maybe you like Gilita, Adon, Gonian, as I know. Whom you got ready? This is a labor, whole time Mansa, the owner, Jimbo, Malogula, Lavanita, have it a museum, then the least. Di piyaho de yudia, dombo piyaho ni de kanangawa. Di kanangawa goi, yogi duro gondi shulo yava yava malasa vidyo de choga dilo dandiyya miyalongli ne miguni duro kamyamya meja vare, no? Eri dandiyya miguni liku, biyele doa pongi nabda dogdan li deku cha home. Any Lodanga, Boba, Lodan, Kovare, Bamu, and Lego, Mosan, Tabido, Yasa, Yahoja, Mure, Lodan, Pide. Layo Balido, Dudia, and Rekana Waga, Layo Balido, Samian, and the other set, though the other set, Lima, Lashifare. Toto, the Mamasa, Yaga, Belo Hodale. Nahamik, we log in now, we were down me, Loko, Amaya, we were daddy. We go in, Chilayando. Hang up your logi da loga jine na vivara mi manyin khoma Logo wa loga jiga da li mayanga vya ne vivara di la yang yue nyin kho ne ve yi Siddha yandho Ngabhya di loga jine paroma manyin mabhu Loga jiga da li ngabhya ne lala vi nyin kho ne vare Pe loga le lo miro tata loga Ravasu de Loga Jiga, Nabia, she net lay up in Yinko Nid, Nabia, Munyamabu, Munyinko Mabu. Umbama, this I got Barabaito, Sujazo. Piajinga Kanangabango, Nata Lahore, and Duga, at that she jumped lay up in Yinko Nay. Bagab Yamani was a Lucia, Piajinga Kanangabango, and Nisa, she jumped for the Duga, Dua, Kaimare, Nisa, Tavara, Mir, and Sumi lay up in Yinko Nay. Any bones on you, no? Bayanjin got a Nikona Moku. Loga Logoso added that body got that Bayanjin and Laya be Nikon Nijin today. No? Now, because we do my body, Ganazi Loga, the man we were daddy. Because we Chidayan do the Mawadi, the Magoda, Yosuli, see the Bogodi. Because we Chidayan do Loga, the man Loga night. Tamawadi Tamagoda, your solicitor, Bogodi, can I see the Tony of the Dunne, now where we are the team in Yankoma? Tamago, Yonso needed Boguha, Logama, but do never need it on Bobabo. Tamago, Tama, attend Yonso needed up today. Kanangavago, we was not sure, Melo, Yonida, Tamago, Tamago, Yonida, but needed a hobbler.
ဒီမုန်ရတ္တဇာကိုဝိပဒနာကျုံးမဲ့လို့ပြောနေတာဓမ္မကိုဓမ္မလို့ပြောနေခြင်းတာဖြစ်တယ်ညင်းနေတာဟုတ်သလားဟုတ်ပါဘူးเนาะဒါလေးနည်းနည်းသဘောပေါက်ဖို့လိုတယ်နောက်တစ်ခုမြတ်စွာဘုရားပါဆက်ဟောတယ်ယံဘိကဝေနတ္ထိသမ္မတံလောကေပန္တိဒါနအဟံဘိဒါနတ္ထိတိဝဒါမိဘိကဝေခြေသာယံတို့လောကီလောကနိုင်ပန္တိဒါနပညာရှိသူတော်ကောင်းတို့ကယံအကျဉ်းသဘောတရားကိုနတ္ထိသမ္မတံမရှိဟုခေါ်သမုပ္ပဘေ
ဒီမရှိပါဘူးရဲ့ဝဒာမိဟောကြတော်မူပါပဲ။ရှင်သာရံတို့လောကမှာပညာရှိသူတော်ကောင်းတို့ကမရှိလို့ဟောကြတော်မူတဲ့တရားဒေသနာတွေရှိကြတယ်။သဘောတရားတွေရှိကြတယ်။ငါပြောစင်ကလည်းအဲ့ဒီသဘောတရားမျိုးကိုမရှိဘူးလို့ပဲဟောနေပါတယ်။ညင်းနေတာဟုတ်လား?မဟုတ်ဘူးနော်။ယံမေခဝေအဋ္ဌိသမတံလောကေပန္တိတနာအဟံပိတံအဋ္ဌိတိဝဒာမိ ဘိက္ခဝေစေတယံတို့ယံကျင်သောတရားကိုလောကနှင့်ပဏိဒါနံပညာရှိသူတော်ကောင်းတို့ကအဋ္ဌိသမတံသင်္ချာရှိပါ၏ဟုရေခေါ်သောသမုပ္ပါပေ၏။ဟံမိငါပြခြင်းကလည်းပဲတံထိုကဲ့သို့သောသဘောတရားမျိုးကိုအဋ္ဌိတိရှိပါ၏ဟုရေဝဒံမိဟောကြားတော်မူပါပေ၏။လောကမှာပညာရှိသူတော်ကောင်းတွေကရှိတယ်လို့ခေါ်သမုဒ္ဒတဲ့တရားသဘောတွေရှိကြတယ်။ ငါပြောခြင်းကလည်းအဲ့ဒီလိုတရားသဘောမျိုးကိုရှိပါတယ်လို့ပဲဟောပါတယ်မရှိဘူးလို့ပြောင်းပြန်ရှင်းလင်းပြီးတော့မဟောပါဘူး။ပညာရှိသူတော်ကောင်းတွေကိုဘုရားရှင်ကစံထားထားပါတယ်နော်။ပညာရှိသူတော်ကောင်းတွေဆိုတာကဗုဒ္ဓ၊ပိဿကဗုဒ္ဓ၊ဗုဒ္ဓသာဝကလို့ခေါ်ဆိုအပ်တဲ့အရိယာသူတော်ကောင်းတွေဖြစ်ကြပါတယ်။ သူတို့ကောင်းနေပြောဆိုတဲ့စကားကိုသာဘုရားရှင်ကစံထားပြီးတော့ဟောနေခြင်းဖြစ်တယ်။လူမိုက်ဆိုတာကတော့ပညာမျက်စိမရှိတဲ့အတွက်သူကတော့ပြောကြင်ရပြောမှာပဲ။ပြောကြင်ရပြောနေတဲ့လူမိုက်စကားကိုယုံကြည်ပြီးတော့လုံငန်းဝင်တစ်ခုကိုစီးပူရှာဖွေခဲ့မယ်ဆိုရင်တော့အမှန်မှန်အရင်ရင်နေမဖြစ်နိုင်ဘူးလား?ဖြစ်နိုင်ပါတယ်နော်။ကဲ၊ဒါဖြင့်ဒီမှာပညာရှိသူတော်ကောင်းတွေကမရှိဘူးလို့ခေါ်သမုဒ္ဒဟာ
ဒီကဝေဒာမိဝိခဝေဖြစ်သယံတို့ယံကျင်သဘောတရားကိုလောကေလောကနေပါဠိတဏ္ဍပညာရှိသရောကောင်းတို့ကနတ္တိတိနတ္တိသမ္မတမရှိဟုခေါ်သမုအဘဘေဤယံရင်သဘောတရားကိုအဟံပြီးငါပြခြင်းကလည်းဖြစ်နတ္တိတိမရှိပါဟုရွေးဝေဒာမိဟောတော်မူ၏တန်ထိုးသဘောတရားတိကကိစ္စအဖေပါဏီ လောကမပညာရှိသူတော်ကောင်းတွေကမရှိဘူးလို့ပြောဆိုသမုတ်နေတယ်အဲ့ဒီသဘောတရားဟာမှလည်းရူပံဘိခဝေနိစ္စတုအတ္တတံအဝိရိဏမတမဏတိတမတံလောကေပါဠိတဏံအဟံဘိတံနတ္တိဝဒာမိဘိခဝေစိတ္တယံတို့လောကီလောကနိုင်ပါဠိတဏံပညာရှိသူတော်ကောင်းတို့က နေဇံမြေသောထုံခိုင်ခံသောတတတံတိတံသောအဝိရိဏမတမဖောက်ပြပြည့်စည်ခြင်းသဘောမရှိသောရူပံယုတ်တရားကိုနတ္တိတိမရှိပါဟုရွေရူပံယုတ်တရားကိုနတ္တိသမ္မတံမရှိဟုခေါ်သမုအဘဘေဟံဘိငါပြခြင်းကလည်းပဲတန်ထုတ်ခဲ့သောယုတ်တရားမျိုးသည်တန်ထုတ်ခဲ့သောယုတ်တရားမျိုးကိုနတ္တိတိမရှိပါဟုရွေဝဒာမိဟောတော်မူ၏ လောကမှာပညာရှိသူတော်ကောင်းတွေကနေသမြဲနေတဲ့ဒုဝခိုင်ခန့်တဲ့တတ္တတတိတ္တနေတဲ့အဝိပရိနာမဓမ္မဖောက်ပြပြည့်စုံမှုမရှိတဲ့ယုတ်တရားသည့်လောကမှာမရှိပါဘူး။အဲ့ဒီသဘောတရားမျိုးအဲ့ဒီလိုမြဲနေတဲ့ခိုင်ခန့်နေတဲ့တည်တတ်နေတဲ့ဖောက်ပြပြည့်စုံမှုမရှိတဲ့ယုတ်တရားမျိုးကိုလည်းပဲငါပြခြင်းကလည်းမရှိဘူးလို့ပဲဟောပါတယ်။ ဝေဒနာသင်္ညာသင်္ခါရဝိညာဏနိစ္စတုဝတ္တတအာဝိရိဏမဓမ္မနတ္တိသမ္မတံလောကေပါဠိတဏံအဟံပိတံနတ္တိတိဝဒာမိဝေဒနာသင်္ညာသင်္ခါရဝိညာဉ်ခေါ်တဲ့နံခန္ဓာ၄ပါးအဲ့ဒီနံခန္ဓာ၄ပါးကနိစ္စမြဲတဲ့ဒုဝခိုင်ခန့်တဲ့တတ္တရအတိတဏ္ဍအာဝိရိဏမဓမ္မဖောက်ပြပြည့်စုံမှုမရှိတဲ့ နံခန္ဓာလေးပါးသည်လောကမှာမရှိပါဘူးလို့ပညာရှိသူတော်ကောင်းတွေကသဘောကျတယ်။ငါဗျာရှင်ကလည်းဒီလိုမြဲတဲ့ခိုင်ခန့်တဲ့တည်တတ်နေတဲ့ဖောက်ပြပြည့်စုံမှုမရှိတဲ့ဝေဒနာသင်္ညာသင်္ခါရဝိညာဉ်ခေါ်တဲ့နံခန္ဓာလေးပါးဟာလည်းမရှိဘူးလို့ပဲဟောပါတယ်နော်။
Idang gobin kowe nati tamma dalogi badidana hampi danati di wadami. Binya jidro gondika di wadiya go meshibulu hore. Eri di wadiya go ngabiya jengale meshibulu da honi bare. Nyeni da hokula. Hoku no. Nodaku. Kinza bin kowe ati tamma dalogi badidana yama ati di wadami. Bin kowe chita yadu loki loka da badidana binya jidro gondoka.Yajin the Wadia go Adidama than Chi, who you change the Mo Ababe. Yajin the Wadia go humming of Yajanga Leber, Adidi Sibai, who you would have me Horomui. Dan Togato the Wadia Dinga Gaisa of Ediavani. Loga Babinia did Rogoniga, see the Luko, the Mota, Yago Nabiajanga, see the Luhore, any Hore, dear Hamale.Rumah mengkawi anisa doka ubi nama dama adi sama dan loge mani dana habida adi ni wadami. Mengkawi cita yadu anisa menyedo dukan dukan cita ubi nama dama fokya biasi di ubi nama dama doko cita. Rumah yulia di loge loga naik.Pani dana binya cintro gondoka adi sama dan cinsa si uwe kodomu ababei.Hami ngabya singa lewe dantwa anisa doka wuri namatama pshita yung diamyoko ati jinsiva ihu yu wadami horomu ii.